Hello အားလုံးပဲမင်္ဂလာပါရှင်ကျွန်မ channel လေးကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါတယ်ဒီဗီဒီယိုမှာကတော့ US မှာကျွန်မကားဘယ်လိုဝယ်ခဲ့လဲဆိုတာနဲ့ပတ်သက်ပြီးတော့ဝင်ပြပေးတော့မှာဖြစ်ပါတယ် US မှာကားဝယ်ဖို့ဘာလို့အဲ့လဲဆိုတာကိုသိချင်နေဆိုရင်တော့ကျွန်မတင်ပေးထားတဲ့အရင်ဗီဒီယိုမှာတွားပြီးတော့ကြည့်ပေးနိုင်ပါတယ်ကျွန်မရဲ့အတွေ့အကြုံပေါ်ပဲမူတည်ပြီးတော့ဝင်ပြပေးတော့မှာဖြစ်လို့တခြားသူတွေရဲ့အတွေ့အကြုံတွေတော့သူချင်မှသူမှာပေါ့နော်ဆိုတော့ကျွန်မရဲ့ပုံကိုယ်ရေးအရာခံယူချက်တွေတော့ပါနေမှာဖြစ်ပါတယ်လို့စိတ်ဝင်စားရဆိုလို့ရှိရင်တော့ဆက်ပြီးတော့ကြည့်ပေးပါပထမဦးဆုံးအနေနဲ့ကျမဒီကားလုံးဝမဝယ်ချင်ခဲ့ဘူးပေါ့နော်ဒါတော်တော်ကြာအဆုံးဖြတ်လိုက်ရတဲ့ဆုံးဖြတ်ချက်ဖြစ်ပါတယ်အဲ့လိုမျိုးပြောလိုက်လို့လေပေါ့နော်ကားအကောင်စားရေးဝယ်လိုက်တာလားဆိုတော့လုံးဝမဟုတ်ပါဘူးနောက်ပိုင်းမှာပြန်ပြီးတော့ပြောပြပေးပါမယ်ဆိုတော့ကားကိုဘာလို့မဝယ်ချင်ဘူးလဲဆိုလို့ရှိရင်ကျမလောလောဆယ်ကတော့ gas ပေါ့နော်ဟုတ်တယ်မလားဆိုတော့ gas ကကြတော့တဘာဝပတ်ဝန်းကျင်ကိုထိခိုက်တယ်ပေါ့နော်အဲ့ဒါတစ်ချက်နည်းနည်းအသွေးလွတ်နေလို့လည်းထင်ကောင်းထင်နိုင်ပါတယ်ပြီးနောက်တစ်ခုကကြတော့ကိုယ်တိုင်ကားမောင်းမှာဖြစ်တဲ့အတွက်ကိုရဲ့ဒီလုံခြုံမှုတောင်မကဘောနော်ကျန်တဲ့တဘာသူပေါ့နော်ဥမာတရိတ်ဆန်နေဒီလူသားတွေကိုပါကျမလိုက်ပြီးတော့စဉ်းစားမှာပေါ့ဘာလို့လဲဆိုတော့ကိုကကားမောင်းနေရလीနော်ဟုတ်တယ်မလားအဲ့ဒါတခုရှိမဲ့အဲ့လိုမျိုးလဲမလုံချင်ပေါ့နော်ပြီးတော့အဲ့ဒါကလည်းကားတိတ်ပြီးတော့မမောင်းဖူးတာကြောင့်လည်းပါမှာပေါ့နော်နောက်ပိုင်းကျရင်တော့မပြောတော့ဘူးပေါ့အဲ့နောက်တစ်ခုကကျတော့ public transportation ကိုအရင်ကြိုက်တယ်ပေါ့နော်ဟိုမှာ bus car တို့ရထားတို့ပေါ့နော်အဆင်ပြေဆိုရှင်အရင်ကြိုက်တယ် New York မှာဒါနေမယ်ပေါ့နော် public transportation လည်းအဆင်ပြေနေရမှာလာနေမယ်ဆိုလို့ရှိရင်တော့အခုဒီဝယ်ဖြစ်လောက်မှမဟုတ်သေးဘူးပေါ့နော်ဒါပေမဲ့အဲ့လိုမျိုးနေရာမှာလည်းမနေဘူးပေါ့နော်နည်းနည်းကြာလဲကြာလာပြီးခုတိတ်ချပြန်ပြီးတော့တွက်မယ်ပေါ့နော်အကုန်လုံးပေါ့နော်ဥမာ budget အရာကောအချိန်အရာကောကိစ္စတွေအားလုံးစဉ်းစားလိုက်မယ်ဆိုလို့ရှိရင်အခုချိန်မှာကားဝယ်လိုက်တာကအကောင်းဆုံးဖြစ်မယ်ပေါ့နော်အဲ့လိုမျိုးထင်တာပေါ့နော်ကျမအရင်တုန်းကနေခဲနေရမှာဆိုပို့လို့တောင်ဆိုသေးရပေါ့နော်ဘာလို့လဲဆိုတော့နင်းအရင်ကြာရပေါ့နော်ကားသာရှိမယ်ဆိုလို့ရှိရင်ဒီရေခဲညနေထင်မှာပေါ့နော်ကျမမမောင်းတက်လောက်ဘူးပေါ့နော်မမောင်းဖူးတာလည်းပါတယ်ပေါ့နောက်တစ်ခုကလေလူတော်တော်များများပြောဖူးမှာပေါ့နော် US ရောက်လို့ရှိရင်ကားမရှိတာခြေအောင်မရှိတယ်လို့ပဲပေါ့နော်တော်တော်များများနေရာတွေမှာပေါ့နော်ဒါကြားဖူးလိမ့်မယ်ပေါ့နော်အဲ့ဒါကလေမှန်ပါတယ်လို့ဘာလို့လဲဆိုကျမနေခဲ့တဲ့အဲ့မြို့မှာဆိုလို့ရှိရင် तू ကမြို့ကလေတည်ရဲဆိုတော့လေ bus ကားဆိုလို့ရှိရင်နိုင်ဝက်တစ်ခါတနိုင်တစ်ခါမှလာရပေါ့နော်ဆိုတော့ယာတီဦးကလည်းအရင်အေးရဲဒါပေမဲ့ကျမတောင်းခံနိုင်ခဲ့ပေါ့နော်ဆိုတော့တခါတလေမှာဘတ်စကားရမလာအောင်ဆိုလို့ရှင်လေအဲ့လိုမျိုးနင်းနေရကြာအဲ့လိုမျိုးအေးပြီးတော့လေစောင့်နေရတာပေါ့နော်ဘတ်စကားရနောက်ကျတယ်ဆိုတော့အဲ့လိုမျိုးအချိန်လေးမှာဆိုရင်လမ်းတွေရှောက်တယ်ပေါ့နော်ဆိုတော့ကျွန်မလမ်းတွေလည်းရှောက်ခဲ့ရပဲပေါ့နော်အဲ့လိုမျိုးအရင်အေးလိုက်နေလေတော်တော်များများကတော့ဒီနိုင်ငံမှာဆိုရင်အသက်16နှစ်လောက်ကစပြီးတော့ပေါ့နော်မိဘရဲ့ကားကိုတဆင်လို့ပေးသုံးကြရပေါ့နော်ဆိုတော့ဒါလူတိုင်းလိုမှာကားရှိရဆိုတာကဘယ်လိုပြောရမလဲခုခေတ်အဲ့လိုဖုန်းရှိတယ်လို့မျိုးပဲနော်ဘာမှတိတ်ပြီးတော့မထူးဆန်းဘူးပေါ့နော်ကျမတို့ရဲ့နိုင်ငံမှာဒါက living standard တခုအဲ့လိုပုံစံမျိုးဖြစ်တယ်ပေါ့နော်ကားရှင်ချမ်းသာရဲ့လိုပုံစံမျိုးပေါ့ဒါမှဒီမှာကျတော့ဟိုးအဲ့လိုမျိုး16နှစ်လောက်ခင်ဗျာသူတို့မှာအကုန်လုံးကဒါ normalize ဖြစ်ပြီးသားပေါ့နော်ဆိုတော့ကျွန်မအနေနဲ့အခုမှဒီနိုင်ငံကိုရောက်လာသူအနေနဲ့ဆိုလို့ရှိရင်ပေါ့နော်ကားရှိတာကြတော့ခက်တယ်ပေါ့နော်ပတ်စံရှိရင်တော့အဆင်ပြေရပါဘောเนาะဒါပေမဲ့တော်တော်လေးကိုစဉ်းစားရတယ်ဘာကြောင့်လဲဆိုကားကလေးဝယ်ပြီးဆိုတာနဲ့ဒီတိုင်းပဲပြီးတော့မဟုတ်ဘောเนาะသူ့ကို maintenance လုပ်ရတယ်ပြီးတော့ insurance တွေပေးရတယ်စသဖြင့်ပေါ့เนาะဆိုတော့ကားမဝယ်ချင်ခဲ့ဘူးအဲ့ဒါနဲ့ပဲအခုပြောင်းလာတဲ့မြို့ကကြတော့မြို့ကြီးဖြစ်တယ်ပေါ့နော်အရင်လိုမြို့တီးလေးမဟုတ်တော့ traffic ကလေအရင်များတယ်ပေါ့နော်နောက်တစ်ခါ parking ပေါ့နော် parking ကပတ်စံပေးရတယ်ပေါ့နော်တော်တော်များများအဲ့လိုမပေးရတဲ့နေရာတွေလည်းရှိသူတို့ street parking လို့ခေါ်ရပေါ့နော်မျိုးလမ်းမှာပဲဒါပေမဲ့နေရာကတော့တိတ်ပြီးတော့ခက်မှန်လို့မရဘူးပေါ့နော်အဲ့လိုမျိုးရှိတယ်ပြီးတော့လို့ရှိရင် insurance ရှိရပေါ့နော်ဆိုတော့အဲ့ဟာတွေကြောင့်ပို့ပြီးတော့မလို့ချင်ပေါ့နော်ဒါပေမဲ့ခုတနက်လောက်အကျော်လဲရောက်လာရောကျမကမနက်ဆိုရှင် bus ကတွားစီရအရင်စောရပေါ့နော်ပြီးတော့အဲ့ bus ကနိုင်ဝက်တစ်ခါလာတယ်တနိုင်တစ်ခါလာတယ်ဒါပေမဲ့ခါလေးဆိုမလာဘူးအဲ့လိုမျိုးပေါ့နော်ပြီးတော့ဒီကားကတော့ budget အရာကိုစဉ်းစားလိုက်တာပေါ့နော်နောက်တစ်ခုကကျတော့ဈေးဝယ်ရနဲ့ပတ်သက်ပြီးတော့လည်းခက်ခဲတယ်ဘာလို့လဲဆိုတော့တငယ်ချင်းတွေကိုစောင့်ရရပေါ့နော်ဒါမှမဟုတ်လဲဘတ်ကားနဲ့ဆိုလို့ရှိရင်တစ်ခါလေးအဆင်ပြေမှပြေးချင်တာဘာဖြစ်လို့ဆိုပစ္စည်းများရပေါ့နော်ဒါပေမဲ့လည်းတငယ်ချင်းတွေကိုပဲပေါ့နော်ဟေးဒီတစ်ပတ်ကြာလို့ရှိရင်နင်သွားမလားပေါ့ငါ့ကိုခေါ်ပါအောင်ပေါ့ဆိုတော့တငယ်ချင်းကောင်းနေရှိခဲ့ပေါ့နော်အဲအကြောင်းလေးကျေးဇူးတင်နေနောက်တစ်ခုကကျတော့သွားချင်တဲ့နေရာသွားလို့မရဘူးပေါ့နော်သူများတွေကအိမ်တွေပါခေါ်တယ်ဟေးလာခဲ့ပါပေါ့နော်ဒီဘက်ငါတို့သွားရမယ်ဆိုရှင်ဟဲငါမကာမရှိလို့ဆိုဒါပေမဲ့တချို့ဆိုရှင်တော့လာခေါ်ပြီးပေါ့အမြဲတော့လေလာမခေါ်ပြီးနိုင်ဘူးလीနော်ဟုတ်တယ်မလားတစ်ခါလေကြာအဲ့မျိုးဆိုအားနာရရပေါ့နော်အဲ့ဒါတွေကြောင့်လေကား
လိုတယ်ပေါ့နော်ပြောရမယ်ဆိုလို့ရှိရင်ဒီလိုမျိုးစနစ်တွေပေါ့နော်လူတိုင်းကိုကားရှိခိုင်းတယ်ပေါ့နော်ကားဆိုတာကလူတိုင်းရှိတဲ့အရာအဲ့လိုပုံစံမျိုးဖန်တီးထားရပေါ့နော်သူတို့ highway တွေပါရဆိုလို့ရှိရင်လည်းအဲ့လိုမျိုးဖြစ်ပေါ်လာတာပေါ့နော်ဆိုတော့ထားလိုက်ပါတော့အဲ့အရာတွေကြောင့်ပေါ့နော်ဒီပတ်ဝန်းကျင်ကလည်းကားရှိဖို့ကိုတွန်းအားနေပေးရပေါ့နော်ဟဲ့ဘာဖြစ်လို့ကားမဝယ်ရလဲပေါ့နော်ကားရှိပို့ပြီးအဆင်ပြေမှာပေါ့ဒါပေမဲ့အလုံးဝမဝယ်ခဲ့ပေါ့နော်ခုနကပြောလို့မျိုးအခုဒီမျိုးကိုပြောင်းလာတဲ့ခါကျကျွန်မရဲ့ experience အနေနဲ့ဆိုရှင်ဘတ်ကားစီးရဲပေါ့နော်ဒီယထာစီးရဲဆိုလို့ရှိရင်တကြောင်ကို3ချက်ကြပါတယ်အဲ့တော့အဲ့3ချက်ကတနေ့ဆိုလို့ရှိရင်နှစ်ခေါက်သွားရပြီပေါ့အသွားအပြန်အဆိုရင်6ချက်ကြရပြီပေါ့နော်6ချက်ဆိုတော့တပတ်မှာ9ရက်ဆိုရှင်ဒေါ်လာ30ကြပြီပေါ့နော်အဲ့ဒါပြန်မြပြီးတော့စနေတနင်္ဂနွေမှာခုနကပြောရဲဈေးဝယ်ရာကြီးသွားတည်ခဲ့ပေါ့နော်ဆိုတော့ခုနက30နဲ့ပဲထားအောင်120ပေါ့နော်ဒါ120ဆိုတာလုံးဝတင်မလားဘယ်မှမသွားဘူးအဲ့အသွားအပြန်ပဲပေါ့နော်ဆိုတော့တလောက်ပုံမှန်ဆိုရှင်200လောက်ကြာရပေါ့နော်200လောက်ကြာတာကိုတော့မှကိုကဒါသွားချင်လောက်သွားလို့ရမပါသေးဘူးပေါ့နော်ဘာလို့ဆိုတခါတလေတနေရာပဲသွားမဟုတ်လေနော်သူကလေ2နာရီလောက်ဆိုလို့ရှင် expire ဖြစ်တာမျိုးရှိတယ်ဆိုတော့ကိုရဲ့ budget ကတော့250ပေါ့နော်အဲ့ဒါကတလားရှိမယ်နောက်တစ်ခုက bus ကစောင်းရတာပေါ့နော်30မိနစ်မှတစ်ခါလာတယ်တနားရင်တစ်ခါလာတယ်တစ်ခါလေးကြာရင်မလာချင်မလာဘူးအဲ့လိုမျိုးမျောနေရတာပေါ့နော်ပြီးတော့အဲ့ bus ကားတစ်စီးမလွတ်သွားအောင်ပေါ့နော်ကို့မှာအရင်ဦးဆုံးသွားရတယ်ပေါ့နော်ဒါပေမဲ့နောက်တစ်ခုကလည်းကိုအကောင်းကျိုးတွေရောရှိရပေါ့နော်ဘာမှလုပ်စရာမလိုစဉ်းစားစရာမလို bus ကားကိုရောက်လာတယ်ကျွန်တော်ဆိုအိတ်လိုက်တယ်ပေါ့နော်အဲ့လိုမျိုးပြီးတော့ရောက်သွားတယ်ပြီးရင်လမ်းလျှောက်ရတယ်ပေါ့နော်ပြီးတော့နောက်တစ်ခုကကျတော့ safety issue ပေါ့နော်ကျွန်မမနဲ့အစော်ကြီးသွားရတယ်ဆိုတော့အရင်မောင်နေပေါ့နော်အဲ့ဒါနွေရာသီဆိုလို့ရှိရင်တော့ဒါပြက်လာတစ်ခုမဟုတ်ဘူးဒါပေမဲ့အခုကကျတော့အဲ့လိုsound တွင်ဒါမှမဟုတ် fall အဲ့လိုမျိုးရသည်ဆိုလို့ရှိရင် तू ကမနက်ဆိုလို့ရှိရင်နောက်ကျမှလင်းနေပေါ့နော်ညနေဆိုလို့ရှိရင်လည်းအစော်နေဝင်သွားအဲ့မျိုးဆိုတော့ကျွန်မအတွက် safety issue လေးရှိရယ်ပြီးတော့ခုနကပြောတဲ့ budget အရာအောင်နောက်တစ်ခုကကျွန်မသွားချင်တဲ့နေရာတွေကိုချက်ချင်းအဲ့လိုမျိုးသွားလို့မရအောင်ပေါ့နော်အဲ့လိုမျိုးတွေရှိလာတယ်ဆိုတော့နောက်ဆုံးမှာဝယ်ဖို့ဆုံးဖြတ်လိုက်ပါတယ်ခုကျွန်မဝယ်ထားတဲ့ကားဆိုလို့ရှိရင်ဓာတ်စီကတော့တစ်ပတ်ကိုဒေါ်လာ30လောက်တော့ပြန်မြသွားရပေါ့နော်အဲ့ဆိုတော့3လီစနစ်ပဲเนาะတိတ်ပြီးမကွာအောင်အဲ့ထက်မှတစ်ခါတလေကွာရင်မယ်ဆိုလို့ရှိရင်ဘယ်လောက်ဖြစ်မလဲစနစ်ပုံမှန်ဆိုလို့ရှိရင်160လောက်ပဲထားပါတော့180လောက်သွားချင်လဲရရပေါ့နော် okay အဲ့ဒါပဲလားဆိုတော့မဟုတ်ဘူးနောက်တစ်ခုက insurance ပေးရ insurance ကကျွန်မအခုတစ်လကိုဒေါ်လာ80 80အိတ်ကြားပေးရပေါ့နော်ဆိုတော့အိတ်ဖိုးလဲတွက်ရတယ်အဲ့ဒါကြောင့်စိတ်သုံးချရောမှဝယ်လိုက်တာဖြစ်ပါတယ်ဒါကတော့တခြားသူအတွက်ဆိုလို့ရှိရင်တော့လွယ်ကောင်းလွယ်မဲ့ဆုံးဖြတ်ချက်မျိုးဖြစ်မယ်ပေါ့နော်ဒါပေမဲ့ကျမအနေနဲ့လိုမျိုးចောင်းသားအနေနဲ့စဉ်းစားလိုက်တယ်ဆိုလို့ရှိရင်တော့ဒါရန်ကိုလွယ်ရဲ့ကိစ္စမဟုတ်ဘူးเนาะဆိုတော့အားလေးကိုအရင်ဆုံး sharing လုပ်ပေးချင်ပါတယ်ကဲအခုဆိုလို့ရှိရင်ကျမကားကိုဘာကြောင့်ဝယ်ခဲ့လဲဆိုတော့သိပါပြီเนาะအဲ့တော့နောက်တစ်ခုအနေနဲ့ကားကိုဘယ်လိုမျိုးရှာခဲ့လဲဆိုတော့ပြပြပေးပါမယ်ကားရှာရတာကအရန်ကိုလွယ်ကူနေတဲ့ကိစ္စမဟုတ်ဘူးပေါ့ဥမာဖုန်းဝယ်လိုက်တာလို့ပစ္စည်းတစ်ခုဝယ်လိုက်တာလို့အဲ့လိုမျိုးလွယ်နေတာမဟုတ်အထူးသဖြင့်ကျမတို့ပေါ့နော်ကျမကားနဲ့ပတ်သက်ပြီးတော့ဘာမှမသိဘူးအဲ့ဆိုတော့ပို့ဆိုးရပါတော့ဆိုတော့ပထမဦးဆုံးအနေနဲ့ဘာလုပ်လဲဆိုတော့ကိုနဲ့ယဉ်နေတဲ့သူတွေကိုလိုက်ပြီးတော့မေးရရပေါ့နော်ဟေးကားရောင်းဖို့ရှိလားအတိရထဲမှာကားဘယ်သူရောင်းမှာလဲအဲ့လိုမျိုးပေါ့နော်အဲ့လိုမျိုးကနေစပြီးတော့မေးရတယ်ဒါပေမဲ့ဖြစ်ချင်တော့ဘယ်သူမှအဲ့လိုမျိုးမရှိနေဘူးပေါ့နော်ဆိုတော့နောက်တစ်ခုအနေနဲ့ move on Facebook Marketplace ပေါ့နော် Facebook Marketplace ကလည်းအရင်တော့ပြခဲ့လို့ပဲမြုံရအောင်ပေါ့နော်ဟုတ်တယ်မလားလူတိုင်းကတင်ချင်တိုင်းတင်ပါလေပြီးတော့ဘယ်သူတွေမှလည်းမသိဘူးဟုတ်တယ်မလားအဲ့ဒါကိုက online ကနေပဲကြည့်ရတယ်ဆိုတော့ဒါကခက်ခဲကိစ္စဖြစ်တယ်ပေါ့နော်ဆိုတော့အဲ့အနေပဲကြည့်ရပြီးတော့မေးရပေါ့နော်ဒီနေရာမှာလည်းနှစ်ခုရှိရပေါ့နော်ဆိုတော့တချို့ကောင်းတဲ့ကားတွေဆိုလို့ရှိရင်အရန်ကိုမြန်ထွက်သွားရပေါ့နော်ဘာလို့လဲဆိုတော့ကျမလိုမျိုးလူကျမ sorry နော်ကျမလိုမျိုးလူအဲ့လိုမျိုး dealer တွေရှိရပေါ့နော်မှာကာပွဲစားလုပ်တဲ့လူတွေရှိသူတို့တွေကအမြဲကြည့်နေရပါတော့ဆိုတော့ကာကောင်းပြီဆိုတော့ fruit ဆိုရှင်ပျောက်သွားရောအဲ့လိုမျိုးပေါ့နော်ဆိုတော့ကိုကအချိန်ကြာပေးလေးပေါ့နော်ကာကောင်းတွေကလွတ်သွားလေးအဲ့လိုမျိုးပဲတစ်ဖက်ချမ်းမှာအချိန်ကြာပေးလေးကိုကပို့ပြီးတော့တိလာလေးပေါ့နော်တခုရှိရကကိုကဒီ online မှာကြည့်ပြီးတော့ပဲတိတ်ဆုံးဖြတ်လို့မရဘူးအပြင်မှာလည်းသွားကြည့်ရတယ်ပေါ့နော်ဆိုတော့အချိန်တော့တော်တော်လေးကုန်ခဲ့ပေါ့နော်အဲ့တော့ဒီအတွက်ကိုကုညီပေးခဲ့တဲ့ငယ်ချင်းတွေကိုလည်းကျေးဇူးတင်တယ်ပေါ့နော်ဘာလို့ဆိုတော့ကျွန်မတယောက်တည်းဆိုရှင်ဘာမှသိမှာမဟုတ်ပေါ့နော်အဲ့တော့ကာ showroom တွေမှာလိုက်ကြည့်ရတယ် dealer တွေမှာလိုက်ကြည့်ရတယ်ပေါ့နော်တော်တော်လေးကိုကြားတယ် dealer တွေတော်တော်များများလေသူက Facebook Marketplace မှာလည်းတင်တယ်ပို့ပြီးတော့သူတို့ရဲ့ကားကိုများတွေ့အောင်ပေါ့နော်အဲ့လိုမျိုးကနေပြီးတော့နောက်ဆုံးမှာကျွန်တော် Facebook Marketplace မှာတွေ့ရသူက dealer ပဲပေါ့နော်ပြင်မှာတွားပြီးတော့ကြည့်ရပေါ့နော်ပြောမယ်ဆိုရင်ဒီကနေလေဝေးရဒီလားတနင်္လာလောက်မောင်းရရပေါ့နော်ဒါမဲ့ကိစ္စမရှိဘူးကားကောင်းတွေ့ရဆိုရှင်အဆင်ပြေရပေါ့နော်
အဲ့လိုနေပဲကျွန်မကားကိုရှာတွေ့သွားခဲ့ပါတယ်လို့ဆိုတော့ကားမှာအဓိကဘာချစ်ကြည့်ရမလဲပေါ့အရင်တော့မသိဘူးပေါ့နော်ဒါပေမဲ့ engine ကတော့အရေးကြီးရဲ့အကြီးဆုံးပဲပေါ့နော် engine မကောင်းရင်ဘာမှတိတ်မကောင်းနေဆိုတော့ engine ပေါ့နော်ကျွန်တော်ပြောတာတော့အရင်တော့မယုံနေပေါ့နော်ဒါပေမဲ့ကျွန်မအနေနဲ့ပေါ့ကျွန်မဘခုတူတာရတာအဲ့ဒါပေါ့နော်ဆိုတော့ engine ပြန်နောက်ခုက accident ပေါ့နော်အရင်တော့က accident ရှိခဲ့ဖူးလားပေါ့သူရဲ့ history ပေါ့နော်ဒီ Carfax report တွေပိုင်းမှာကြည့်လို့ရတယ်အဲ့မှာကြည့်ပေါ့နော် okay car accident ဖြစ်ခဲ့ဆိုရှင်လဲဘယ်လိုမျိုးဖြစ်ခဲ့ရလဲပေါ့နော်ဘာတွေပြင်ရတယ်လဲအဲ့လိုမျိုးတွေပါကြည့်ပါပြီးတော့နောက်တစ်ခုကဒီ car ရဲ့ owner ကဘယ်နှစ်ယောက်ရှိခဲ့ရလဲအိုးဒီညမှာကျွန်မပြောဖို့မေ့သွားကျွန်မက use car ကိုဝယ်ခဲ့ရဖြစ်ပါတယ်ကျွန်မအသစ်ဆက်ကားကိုဝယ်ခဲ့ရမဟုတ်ပါဘူးအသစ်ဆက်ကားဆိုလို့ရှင်တော့ဒီလောက်ထိကြီး research လုပ်ချင်မှလုပ်ရမှာပေါ့နော်ဒါပေမဲ့ကျွန်မအဲ့လောက်ထိကြီးတက်နိုင်ဘူးနော်ဆိုတော့ကျွန်မ use ကားပဲဝယ်ခဲ့ရပါခါနေချရင်ထင်သွားမှာဆိုလို့ပေါ့နော်ကားတဲ့သစီဝယ်ရဘာဖြစ်လို့ဒီဟာကြီးကြည့်ရမှာလဲပေါ့ဆိုတော့ကျွန်မ use ကားဝယ်ခဲ့ရဖြစ်ပါတယ်ဒါပေမဲ့ကောင်းနေပါသေးရဲ့ဆိုတော့ခုနပြောတဲ့အချက်တွေကြည့်ရမယ်ပေါ့နော်ပြီးတော့လို့ရှိရင်အဲ့ဒီလာရောဒါယုံကြည်ရလားပေါ့နော်ဆိုတော့အဲ့ဟာလေးတွေအကြံပြင်းကြည့်မယ်ပေါ့နော် okay အဲ့ဟာအဲ့လိုမျိုးရှာတွေ့ပြီးသွားပြီဆိုလို့ရှိရင်နောက်တစ်ချက်ကဘာလဲဆိုတော့ကား inspection လုပ်တာပဲဖြစ်ပါတယ်ဆိုတော့ကား inspection ဆိုတာကအကြံဖြစ်ကတော့ဒီကားကဘာတွေရှိရလဲဥမာဘာတွေပြဿနာဖြစ်နေလဲဘာတွေကကောင်းနေရလဲပေါ့နော်ဒီ dealer တွေကတော့ပြောလိုက်မှာthey all get ကောင်းနေပါညာရေဟုတ်တယ်မလားဘာလို့ဆိုအပြင်ပန်းပဲတွေ့ရလေဟိုက mechanic လည်းမဟုတ်ဆိုတော့ဘယ်လိုသိမှာလဲเนาะအဲ့တော့ကား inspection မှာကျမတို့တွားပြီးတော့ပြရတယ်တခါလေးမှာဆိုလို့ရှိရင်တော့ dealer ပေါ်တော့မူတည်တချို့ dealer တွေကသူတို့ inspection လုပ်ပေးရဲဒါမှမဟုတ်လို့ရှိရင်လည်းကျမရဲ့ကိစ္စမှာဆိုလို့ရှိရင်တော့သူတို့ကကြိုက်တဲ့ inspection စီကိုယူတာပြီးတော့ဒါမှမဟုတ်လို့ရှိရင်လည်း mechanic ကိုတည်ရသူလည်းခေါ်လာလို့ရတယ်ပေါ့เนาะပြီးတော့စစ်ခိုင်းပေါ့เนาะအဲ့လိုမျိုးရှိပါတယ်အဲ့အမတိုင်ခင်မှာတော့ကျမဘာလုပ်ခဲ့လဲဆိုတော့ကားကို test drive လုပ်ခဲ့ပါတယ် test drive ဆိုတာကြိုက်တဲ့နေရာနည်းနည်းမောင်းသွားလို့ရတယ်ပေါ့နော်တခါလေးမှာသူတို့ကိုယ့်ရဲ့ driver license ကိုပြီးခဲ့ရတယ်ပေါ့နော်ပြီးတော့နည်းနည်းပတ်မောင်းကြည့်ပေါ့ကားကိုကြိုက်လာပေါ့ကားဘယ်လိုမျိုးလေးလဲပေါ့နော်ဆိုတော့အဲ့ဒါပြီးသွားရင်တော့ okay ငါတို့ဒီဟာတော့အဆင်ပြေရပေါ့နော်နေကြိုက်တယ်ပေါ့ကား inspection စီယူရမယ်ပေါ့နော်ဆိုတော့ကျွန်မယူသွားခဲ့ပါတယ်ကား inspection ယူရတာဘာခက်လို့လဲပေါ့နော်သူတို့အတိုင်းပဲတွားပြီးပြလိုက်မှလားဆိုမဟုတ်ပါဘူးကား inspection ရဲ့နောက်မှာ cost တက်ရှိပါတယ်ဒါ dealer ကမလုပ်ပေးဘူးပေါ့နော်သူတို့အလကားမလုပ်ပေးပါဘူးအဲ့ဒါကြောင့်မို့ကိုနဲ့တည့်ရဲ့ mechanic တွေရှိရဆိုရှင်တော့ဒါကတော့$0ဖြစ်မှာပေါ့နော်ကိုနဲ့တည့်ရဲ့အကိုတို့ဦးလေးတို့ရှိရဆိုရှင်ခေါ်ရလိုက်ပေါ့နော်အဲ့မျိုးဆိုရှင်တော့သူတို့အလကားကြည့်ပေးမှာပေါ့နော်ဒါပေမဲ့ခုနပြောတဲ့ဒီ inspection ကောင်းပေါ့နော်သူတို့ set တွေနဲ့စစ်ဆေးရအဲ့လိုမျိုးလောက်တာဆိုတော့ပိုပြီးကောင်းတာပေါ့နော်ဆိုတော့အဲ့ဟာနဲ့ပတ်သက်ပြီးတော့ကျွန်မ$200ကျော်ပေးခဲ့ရပါတယ်ကားကို slide တဲ့ခါကျတော့ကားအကုန်လုံးကောင်းနေပေါ့နော် brake ဆိုလို့ရှင်လဲ8mm ရှိသေးရပေါ့နော်ဆိုတော့နောက်ထပ်3mm လောက်အဆင်ပြေသေးရအဲ့လိုမျိုးပြောပါပေါ့နော်ကျမရဲ့အတုံအနှုံးတွေမာနေဆိုရှင်ခွန်းတော့ပါကျမတိတ်ပြီးမရင်သေးဘူးပေါ့နော်ပြီးတော့နောက်တစ်ခုကအဲ့ကားအနောက်ကလားအောက်ကလားအဲ့ဟာဘာဖြစ်နေဆိုလဲမသိဘူးပေါ့နော်ဒါပေမဲ့အဲ့ဟာလည်းပြင်လဲရသေးရပေါ့နော်ဆိုတော့အဲ့ဟာကိုအသုံးပြုပြီးတော့ဈေးပိုင်းညီးလို့ရှင်တော့ဒါကောင်းမွန်တဲ့အချက်ဖြစ်တယ်ပေါ့နော်ဥမာ hey ဒီ inspection လောက်လာပေါ့နော်ဒီဟာမကောင်းဘူးအဲ့တော့ဒီဈေးကိုငါတို့ shop ပေးလို့ရလားအဲ့လိုမျိုးညှိလို့ရတယ်ပေါ့နော်အဲ့ဟာကိုထောက်ပြပြီးတော့လေဆိုတော့အဲ့ဒါရှိရဲသူကအဲ့ဒါကိုတော့ကျမတို့ file နဲ့တခြားလေးပေါ့နော် email နဲ့ပို့ပေးရပြီးတော့ print ထုတ်ပေးရပေါ့နော်ဆိုတော့အဲ့ဒါကိုပြန်ယူလာရင်ဒီ dealer စီမှာပေါ့နော်နောက်တစ်ခုသင်ခန်းစာဘာရလိုက်လဲဆိုတော့လေဒီကားကိုဟုတ်ပြီ inspection နဲ့လည်းကောင်းပြီပေါ့ဆိုတော့ဒီတိုင်းပဲလက်မလွတ်ပေးနိုင်နဲ့ပေါ့နော်ကိုဘက်ကလေတေချာလေးစစ်ကြည့်ပေါ့နော်ဘာလို့လဲဆိုတော့သူတို့ကတော့အကောင်ကကောင်းတယ်လို့ပဲပြောမှာပဲဟုတ်တယ်မလားရောင်းချင်တော့လေဒါပေမဲ့အရှိမှာပဲအဲ့လိုမျိုးတခုပြက်နေတာပေါ့နော် smart ခန့်သွားဆိုရှင်ဒီ seatbelt လေကပတ်ကလည်းလေအဲ့လိုမျိုးတိတ်ပြောမကောင်းတော့အဲ့လိုယော့သွင်းနေပြီပေါ့နော်ဆိုတော့အဲ့တခုပြီးနောက်တစ်ခုကလေတော်တည်းရဲ့ဆက်လိုက်လို့ပေါ့နော် windshield wiper liquid tank လေအဲ့ဒါလည်းပေါက်နေပါတယ်ကျမဘယ်လိုမျိုးသိသွားလဲဆိုတော့အဲ့လို windshield wiper ကိုလည်းအဲ့လိုလောက်ကြည့်ရပေါ့နော်လောက်ကြောရေကမထွက်လာတော့ဟဲလို့ဒီမှာဒီ windshield wiper liquid ရှိတာထည့်ပြပါအောင်ဆိုမှထည့်လိုက်တဲ့ခါမှာပေါက်နေရပါတော့ဆိုတော့အဲ့ဒါ share ပြီးတော့မီးတွေကပေါ့နော်မလင်းဒီအပေါ်ကလေဒီနားနှစ်ခုရှိရမလားအဲ့မီးကမလင်းဘူးဆိုတော့အဲ့လိုမျိုးတေးသေးလေးရှိရပေါ့နော်အဲ့ဒါဒီလက်ကိုပြောရဟုတ်တယ်နေ့မှာဒီမျိုးရှိရပေါ့နော်အဲ့ဒါကိုပြင်မေးပါပေါ့နော်ဆိုတော့ okay ရဲ့တော့အဲ့လိုမျိုးပြောရပေါ့နော်အဲ့ဒါနဲ့ကျမတို့ဒီညကြရပြီးတော့စာချုပ်တွေပိုင်းလက်မှတ်ထိုးကြရပါတော့အဲ့အချိန်အားနဲ့တော့စိတ်လှုပ်ရှားစရာကောင်းနေဘာလို့လဲဆိုဘဝမှာကျွန်မတစ်ခါမှအဲ့လိုမျိုးခန်းစားချက်မရဘူးပေါ့နော်တကယ်ကိုယ်အဲ့လိုမျိုးလက်မှတ်ထိုးရဆိုတော့လေအဲ့ခန်းစားချက်ကတော့မပြောပြတတ်ဘူးပေါ့နော်နည်းနည်းလေးကြောက်တယ်နည်းနည်းတော့မဟုတ်တော်တော်လေးကြောက်တယ်ဘာလို့လဲဆိုတော့ဒါကိုယ်မှာ responsibility ရှိသွားပြီပေါ့နော်ဘာဟုတ်တယ်မလားဒီကောက်ကထိ
ထိန်းသိမ်းရတော့မယ် queue ဆိုင်ရတော့မယ်လေနော်အဲ့လိုမျိုးရှိရဲအဓိကကိုဖက်ကပေးရတာကတော့လေကျမ driver license ပဲပေးခဲ့ရတယ်ပေါ့နော်ကျန်တဲ့ဟာကဘာမှမပေးခဲ့ရဘူးပြီးတော့ financing လုပ်မယ်ဆိုလို့ရှိရင်လည်းကိုကတစ်လောက်ဘယ်လောက်ပေါ့အရေးကြအဲ့လိုမျိုးရှိတယ်အဲ့ဒါပဲပြီးတော့စာချုပ်ကစာရွက်တွေကဘယ်နည်းရမှန်းမသိဘူးလက်မှတ်ထိုးလိုက်ရတယ်ပေါ့နော်ပြီးတော့သူက temporary ဒီ license plate ပေးရပေါ့နော်အဲ့လိုစက်ကူလိုပုံစံမျိုးနဲ့ပေါ့နော်အဖြူရောင်လေးပေါ့ဆိုတော့အဲ့ဒါက3ဘက်ကနေ4ဘက်ထိစောင်းရတယ်အဲ့မှာတကယ်သူတို့ရဲ့ original ဟာရမှာပေါ့နော်ဆိုတော့ဒီ process တွေအကုန်လုံးကကျမကလေဒီ dealer နဲ့ဝယ်တာဖြစ်တဲ့အတွက်ကြောင့်မလို့သူတို့အကုန်လုံးလုပ်ပေးရပါတော့ဆိုတော့ကျမဘာမှတခုမှစိတ်ပူစရာမလိုဘူးသူတို့ပဲအကုန်လုံးလုပ်ပေးရဆိုတော့အဲ့အပိုင်းကတော့အဆင်ပြေရပေါ့နော် dealer နဲ့ဝယ်ဆိုလို့ရှိရင်အဲ့တော့နောက်တစ်ခုပေါ့နော်ခုနပြောခဲ့တဲ့သင်ခန်းစာရရနေတာနောက်တစ်ခုနောင်ထားရပါလဲဆိုတော့သူတို့ကတော့ဗဇက်နဲ့ပဲပြောရပါတော့ဒါလေးကျမတည်ရပေါ့နော်ဒါပေမဲ့ကျမတိတိချာမလုပ်လိုက်တာပေါ့နော်အဲ့ဒါဘာလဲဆိုတော့ခုနကပြောခဲ့ပေါ့နော်ဟိုပြင်တဲ့ဟာကြီးပေါ့နော်ဆိုတော့သူကပြောရဲ့နောက်ဆုံးမှာ oh sorry ပေါ့နော်ငါဒီဟာလေးမတိလိုက်လို့ပေါ့နော်တကယ်သူတို့တိလည်းတိမှာပဲတိမှာဒါပေမဲ့သူတို့ oh sorry ပေါ့နော်ဆိုတော့ရတယ်ဒီ seatbelt လည်းငါတို့ပြင်ပေးမယ်ပြီးတော့ဒီအဲ့ tank လည်းပြင်ပေးမယ်ပေါ့နော်အဲ့ငါနေ့ကိုဆက်သွယ်လိုက်မယ်ပြန်ပြီးတော့နေ့ကို message ပို့လိုက်မယ်အဲ့ဒါနှစ်ဖြတ်တစ်ပတ်ခါပေါ့နော်ငါမှအခုဒီ mechanic မရှိသေးလို့ပေါ့နော်အဲ့တော့သူလာလို့ရှိရင်ပြောမယ်ပေါ့နော်ဒါပေမဲ့ဘယ်တော့မှမပေါ်လာတော့ပါဘူးအဲ့တော့မပေါ်လာတော့ကျမဘယ်လိုလုပ်လဲဆိုတော့ကျမဘက်ကနေပြီးတော့လေဖုန်းဆက်တာပါဟုတ်တယ်မလားဟာသူတို့ပတ်ဆက်နေရလဲပေးပြီးသွားပြီပေါ့နော်အဲ့လိုမျိုး deposit တွေပါပေးပွားဆိုတော့ဟာငါဘက်ကလည်းဒါဟုတ်တယ်မလားဒီတိုင်းပဲညှိနေလို့တော့မရဘူးအဲ့လိုမျိုးကြောင့်သူတို့ကလည်းဒီတိုင်း short လိုက်တာပေါ့နော်ဆိုတော့ကျမဘက်ကလည်း follow up ဖုန်းတွေဆက်တယ်တိလားဒါမဲ့လည်းဖုန်းဆက်တယ်ဆိုလို့ရှိရင်အဲ့ဒူစီရောက်တာမဟုတ်ပဲနဲ့ကုမ္ပဏီနဲ့ဆိုတော့လေကျန်တဲ့သူစီရင်ရောက်တယ်ကျန်တဲ့သူကနေမှ okay ငါပြောပေးမယ်ပေါ့နော်ပြီးရင်ဘယ်တော့မှပေါ်လာတော့ဆိုတော့အခုချိန်မှာတော့တိတ်ပြီးတော့မစူးစမ်းချင်တော့ဘူးပေါ့နော်ဒါလူရဲ့သဘောတဘာအရာလဲokay ထားလိုက်တော့ပေါ့နော်ဒါသူတို့လည်းတိမှာပဲသူတို့မှလည်းလို့တွေးကြုံရှိမှာပဲဆိုတော့အဲ့တခုတော့နည်းနည်းတော့နောင်တရပါပေါ့နော်ဘာလို့လဲဆိုတော့ကိုဘက်ကအခုကဲလို့အခုဒီ tank ပြင်ချင်တယ်ဆိုလို့ရှိရင်ကိုယ့်ဘက်ပဲပတ်စံပေးပြီးလောက်ရတော့မှာပဲဟုတ်တယ်မလားအဲ့တော့ပတ်စံတော့အနေနဲ့များတော့ကုန်မှာပဲပေါ့နော်ဆိုတော့အဲ့လိုမျိုးမဖြစ်ဖို့ပေါ့နော်တည်ချာချာ okay written agreement အဲ့လိုမျိုးပေါ့နော်တို့နဲ့ညှိနှိုင်းဖို့ပေါ့နော်ကျွန်မအကြံပြုချင်ပါတယ်လို့ဆိုတော့ဒါကတော့ကျွန်မကားဝယ်ခဲ့တဲ့အတွေ့အကြုံရဲ့အကြံဖြင့်ဖြစ်ပါတယ်။သိချင်တဲ့ဟာလေးရှိလို့ရှင်တော့ comment မှာမေးသွားပေးပါလို့တက်နိုင်လောက်ဖြေပေးမယ်ပေါ့နော်။ကျွန်မလည်းစကားတော့အရင်ပြောရဲဒါပေမဲ့တခါလေးအရေးတကယ်ပါတဲ့အချက်လက်တွေမိကြံသွားခဲ့တတ်တယ်ပေါ့။နောက်တစ်ခုကအားလုံးသိချင်နေရပေါ့နော်။ဟုတ် okay ဆိုတော့သူဘာကားဝယ်လိုက်တာလဲပေါ့နော်။ဆိုတော့အဲ့ဒါနဲ့ပတ်သက်ပြီးပြောပြပေးပါမယ်။အစပြောခဲ့လို့ပဲပေါ့နော်။ကားအကောင်းမဟုတ်ပါဘူး။ဝယ်လိုက်တာကတော့ကျွန်မနဲ့fit ဖြစ်မယ်ပေါ့နော် Honda Fit ဖြစ်ပါတယ်ဆိုတော့ကျွန်မက2012 Honda Fit ဝယ်လိုက်တယ်ပြီးတော့ mileage ကသိန်းကြော်ပေါ့နော်သိန်း1000လားအဲ့လောက်ပဲထင်တယ်ဆိုတော့ကျွန်မအဲ့ဒါကိုဝယ်ခဲ့ရဖြစ်ပါတယ်လို့ကျွန်မခုနကပြောမိတော့ကားဝယ်မယ်ဆိုလို့ရှိရင် mileage ကလည်းအရေးကြီးရပေါ့နော်အရန်ကြီး mileage များနေပြီဆိုလို့ရှိရင်လည်းမကောင်းဘူးအထူးသဖြင့်ကျွန်မလိုမျိုးဝယ်မယ်ဒီ2012ပေါ့နော်10နှစ်ကျော်ကားလေးဆိုလို့ရှိရင်တော့ mileage အရင်များရင်ဆိုမကောင်းဘူးเนาะဆိုတော့ကျမအနေနဲ့ကတော့အခုကတော့တငယ်ချင်းတွေပြောရတဲ့အရာရောမဆိုးဘူးလို့တော့ပြောကြပါတယ်ဆိုတော့အဲ့ဒါလေးဝင်လိုက်တာဖြစ်ပါတယ်လို့အားလုံးလည်းဝင်မြပေးလိုက်ရပါတယ်ဆောင်းရပြလိုက်နိုင်လောက် Perfect. Just keep moving. Do what you gotta do. အခုက car inspection စောင့်နေတော့ Indian food လာစားပါဒီဆိုင်မှာအဲ့လို review က1000ကျော်ရပေါ့နော်ဆိုတော့ကောင်းမဲ့ထုံလို့ပေါ့နော်လာစားဖြစ်ပါတယ်2နာရီကျော်လောက်ကြာမှာဆိုတော့ဒီစောင့်နေရပါဒါကတော့တန်ပေါက်ဖြစ်ပါတယ်တန်ပေါက်ကကျတော့သူကအမျိုးအချင်နဲ့တွေ့စားလို့ရတယ်ပေါ့နော်တင်းချင်နဲ့ mango lassi အလကတိုက်ပါတယ်အဆောင်မမလို့လုံးနေရပါတော့ on the house ဖြစ်သွားပါတယ်အခုကားတယောက်တည်းပြန်ပြီးတော့မောင်းပါတယ်အိမ်ပြန်ယူရပေါ့နော်အရင်ကြောက်ပါတယ်ဘာလို့ဦးဆုံးအဲ့လိုမျိုးဒီ highway တယောက်တည်းမောင်းတာပေါ့နော်ပုံမှန်ဆိုရှင်တော့ဒီဂျားလန်းနေရာနေမောင်းတာပေါ့နော်ဒါပေမဲ့အခုကကျတော့ဂျားလန်းနေနေဆိုရှင်ရန်ညတီနဲ့တော့မှာပေါ့နော်ဆိုတော့ highway ကနေတော့အခုခဏနားပါဘောနော်လမ်းမှာ Costco မှာနားပါတယ်ဝါတော့ချီရောက်လိစလဲချီစီရန်ထွက်တယ်အရင်ကြောက်ရပေါ့နော် highway ကြောက်ပြီးတော့မျက်လုံးကလည်းတိတ်ပြီးတော့
မမြင်အောင်မြင်အောင်ပေါ့နော်ညဘက်ဆိုအဲ့လို lights တွေကလေဖြာထွက်နေလို့ခံစားရတယ်တိတ်ပြီးတော့အချင်းမရှိလို့လည်းပါပေါ့နော်အဲ့တော့ yeah အခုလန်တော့ဝတီရောရောက်ရှိနိုင်ခဲ့ပါပြီအခုကဟိုပဲရှိတယ်အမှန်ဆိုလေညနေဟိုပဲ9 နာရီလိုပါပဲရှိတယ် oh sorry 6 နာရီ40နဲ့6 နာရီ40နဲ့ရှိပြီကြည့်အောင်ဒါတော့မောင်မဲတူဘာမှမမြင်အောင်အဲ့လိုမျိုးဖြစ်ပါရဲ့ဟူခီးဆက်ရပါအောင်မဲဆိုနေခမ်ထောင်းလိုက်ပါအောင်မဲရှင် hello ကိုပြန်ရောက်လာပါပြီအခုဒီချိုးပြီးတော့နော်ပြင်ပန်းသွားလို့ဒီနေ့မှဝယ်လာတဲ့ Medicube ကထားပါရဲ့မိုက်တယ်ပေါ့နော်ဒီမှာအခု15မိနစ်လောက်ဖြည့်ခါကြောလေအမျိုးခွာလို့ရပါတယ်ဆိုတော့ဒီနေ့တော်လေးကိုပြင်ပန်းသွားပါနော်လူလေးစုပ်ပြတ်တက်ဖြစ်တော့ရှေ့မိုက်တယ်ရောအဲ့ကြောင့်ခက်စားနေတယ်နေဒါမဲ့လေ तू ကအခု discount ချနေရပါတော့ပုံမှန်ဆိုရင် तू ကAmazon မှာပေါ့နော်$21ပေါ့နော်အဲ့ဒါကိုအခု16လားမသိအဲ့နဲ့စမ်းကြည့်မယ်ပေါ့နော်လူတိုင်းကလည်း Medicube ပြောနေရတယ်ဆိုတော့မိုက်ပါတယ်အခုဒီအပေါ်ကတော့ဘာမှမလုပ်ထားဒီအောက်ကပဲစမ်းကြည့်ရပါတော့သူများတော့ညအိပ်ကြလားမသိဘူးကျွန်မစမ်းကြည့်ချင်လို့ပေါ့နော်ဆိုတော့မျိုးခွာလို့ရပါရဲ့ဆိုတော့ဗီဒီယိုလေးကိုစုံထိကြည့်ပြီးတော့ကျေးဇူးအများကြီးတင်ပါတယ်ဒီနေ့ရှင်းပြထားလေတက်ထိထားရပါတော့ဆိုတော့အဲ့အတွက်လေကြည့်ရအဆင်ပြေမယ်လို့ထင်ပါတယ်ဒီချင်တာရှိရင် comment မှာမေးခဲ့ပါပြီးတော့ပြပေးသွားနိုင်ပါတယ်ကျွန်မလည်းခုမှ beginner တယောက်ဆိုတော့လေဘာမှသိမသိသေးဘူးเนาะအဲ့တော့အားလုံးပဲနောက်ဗီဒီယိုမှာပြန်တွေ့ပါမယ်လို့ပြောချင်ပါတယ်ကျွန်မကြီးစိုက်ကြပါရေလည်းများတောက်ကြပါဆိုတော့နောက်ဗီဒီယိုမှာပြန်ပြီးတော့ဆုံးမမယ်လို့ပြောချင်ပါတယ်အားလုံးပဲ bye bye ဆက်ခွာလိုက်အောင်မယ်